ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့အစင်းမြစ်ဒင်နာတွေ A+ wallet ကိုမိတ်ဆက်လိုက်ပါပြီ။ဝါး။ပုံမူလီမြန်နဲ့လောက်ဆောင်ချက်ပုံစံအသစ်တွေနဲ့အချိန်မပြတ်ဆက်ရွေးလိုက်ပါ။ကိုစိုက်ထားတဲ့ပတ်စံကိုအားနာစရာမလိုပဲပြန်တောင်းနိုင်တယ်။ Money Request။တငယ်ချင်းတွေကြားအားနာစရာမလိုပဲဘေးခွက်ရှင်ဖို့ Split Pay။အမေစာဂိမ်းအိုင်တမ်တွေဝယ်နိုင်တယ်ဂိမ်းကားပါချစ်။အချိန်မရွေးအသုံးစရိတ်ကိုစီမံခံဝယ်နိုင်တယ်ဘတ်ဂျက်ရီပေါ့။ပုံမူလီမြန်နဲ့လောက်ဆောင်ချက်နဲ့ပုံစံအသစ်ရယူဖို့အစင်းမြစ်ထားတဲ့ A+ version ကိုအခုပဲ download ရယူလိုက်ပါ။